ုံကိုလိုချင်လို့လာတဲ့သူလည်းအကောင်းဆုံးဖြစ်ရမယ်ဝါဒနာပါလို့ဒီလမ်းကိုဆက်ရှောက်မဲ့သူလည်းအကောင်းဆုံးသွားနိုင်မှုကိုရည်ရွယ်ပြီးတော့ပွဲလေးတွေလှုပ်ဖြစ်တာဖြစ်ပါတယ်ဟုတ်တော်တော့ပွဲကိုလာပြိုင်တဲ့ကလေးတွေကကလေးတွေတော်တယ်ဆိုတာထက်တော်တော့ပွဲရဲ့ဒီပေးတဲ့အနှစ်သာရကဒီလေသူများပွဲတွေနဲ့မတူဘူးဆိုတာတော့တော်အမခံပြီးပြောနိုင်တယ်အဲ့ဒီပုံမှာတော်တော့ like စူးစားပေးရတော့ကလေးတွေအတွက်ကိုလည်းအယံခုံယူပါတယ်ဟုတ်တတော်တော့ဆိုးဆန် event protection နဲ့ agency ရဲ့ founder တတော်ဖြစ်ပါတယ်ဒီနေ့ပွဲလေးကတော့ဒါဟိုပေါ့နော် little miss and miss ပွဲလို့ပြောရင်တတော်ဒီအပိုင်းမှာပွဲတွေအရင်ဆက်နေတဲ့အခါကျတော့ဒါကတော့တတော်တို့စီစဉ်ထားတဲ့ပေါ့နော်ဒါ2023ရဲ့ဒီဇင်ဘာလတတော်မွေးနေ့လေးမှာပြုလုပ်ခဲ့တဲ့ပေါ့နော်ဒါ little miss and miss 2023ဒါ final လေးဖြစ်ပါတယ်ဟုတ်ပြောမပြတတ်အောင်ပေါ့နော်အဲ့ဒီအရာတွေကတော့ဘာကြောင့်လဲဆိုတော့ကိုကိုရိုင်းလည်းအမတို့မီဒီယာတွေကပွဲတိုင်းရောက်တဲ့တော်တော်ပွဲတိုင်းရောက်တဲ့မီဒီယာတွေရှိမှာပါတော်တော်ကလေးပွဲဆိုပေမဲ့အဲမြန်မာနိုင်ငံမှာလည်းပွဲတွေအများကြီးရှိတဲ့ထဲကနေမှတော်တော်ပွဲကိုလာပြိုင်တဲ့ကလေးတွေကကလေးတွေတော်တယ်ဆိုတာထက်တော်တော်ပွဲရဲ့ဒီပေးတဲ့အနှစ်သာရကဒီလေသူများပွဲတွေနဲ့မတူဘူးဆိုတာတော့တော်တော်အမခံပြီးပြောနိုင်တယ်အဲ့ဒီပုံမှာတော်တော်ကို like စူးစမ်းပေးရတော့ကလေးတွေအတွက်ကိုလည်းအယံခုံယူပါတယ်ဟုတ်on state ပေါ်ရောက်သွားတဲ့အချိန်မှာလေသူတို့ဟာလုံးဝပြောင်းလဲသွားတဲ့ changes အရန်ဖြစ်သွားတဲ့လူတွေလည်းရှိတယ်လို့မျိုး on state ပေါ်မှာ state ကိုချိန်သွားတဲ့ကလေးတွေလည်းအများကြီးရှိတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ first time အတွေ့အကြုံမှာတော့အားလုံးကတော့ဒီလိုပဲဖြစ်ကြမှာ။ဒါပေမဲ့သူတို့ဟာပြည်သက်ရဲ့အလဲမှာ state ဆင်ရဲ့အပေါ်မှာအကောင်းဆုံးလုပ်ပြနိုင်တဲ့ကလေးတွေကိုကျွန်မအတင်ကြားခွင့်ရတဲ့အတွက်တော့အရန်ကိုဝမ်းသာခွင့်မိပါတယ်ဟုတ်။ဒီဟာကပေါ့နော်ဒီတော်တော်တို့ဆိုးဆန် event အနေနဲ့ဆိုလို့ရှိရင်တော့ဒါလေးချိန်မြောက်ပါဟုတ်အကြီးကတော့လေတော်တော်တို့ကတော်တော်ပြောပါတယ်ဟိုအရင်တော့ကတော်တော်ပွဲတစ်ပွဲကိုတစ်နှစ်ကိုတစ်ပွဲပဲလုပ်တယ်ပေါ့နော်အခုကဟို3လတစ်ခါလောက်ချားပြီးလုပ်တယ်ဆိုတာဒီပွဲမှာစုရသွားတဲ့သူတိုင်းတည်လေအဲနိုင်ငံသားပွဲတန်း join တာမဟုတ်တယ်လို့မျိုးနိုင်ငံသားပွဲကို join ဖို့အတွက်ဟာလေအခုစုရပြီးတော့ချက်ချင်းတန်း join လို့မရဘူးသူတို့မှာအနည်းဆုံးပြင်ဆင်သင်6လလောက်လိုတယ်အဲ6လလောက်မှာဖြတ်ဝတ်ပြီးအကောင်းဆုံး train ရတယ်အဲ့6လလောက်မှာသူတို့ရဲ့လိုအပ်တဲ့ talent တွေအမှုပညာအရေးသွေးတွေအများကြီးဖြစ်ရတာဖြစ်တဲ့အတွက်ပေါ့နော်တော်တော်ဒီမှာဝါသနာရှင်လည်းအဲဒီပေါ့နော်အတွေ့အကြုံကိုလိုချင်လို့လာတဲ့သူလည်းအကောင်းဆုံးဖြစ်ရမယ်ဝါသနာပါလို့ဒီလမ်းကိုဆက်ရှောက်မဲ့သူလည်းအကောင်းဆုံးသွားနိုင်မှုကိုရည်ရွယ်ပြီးတော့ပွဲလေးတွေလုပ်ဖြစ်တာဖြစ်ပါတယ်ဟုတ်ဟုတ်ဆိုးဆန် event production and agency ရဲ့ main page ကလည်းဆက်သွယ်လို့ရတယ်လို့မျိုးပေါ့နော်တို့တို့ဒီဆိုးဆန် event ရဲ့6023583939ဖုန်းပိုင်ပါအနေနဲ့ဆက်သွယ်ဆုံးလမ်းလို့ရပါတယ်ဟုတ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ဟုတ်ကဲ့ဟုတ်အဲဒီနေ့ကတော့ပေါ့နော်ဒါတို့တို့ရဲ့မွေးနေ့လေးဖြစ်တယ်ဖြစ်တဲ့အချိန်မှာအဲတို့တို့ဆိုးဆန် event production ကစပြီးတော့တည်ထောင်တဲ့အချိန်ကလေတို့တို့ရဲ့မွေးနေ့ပြီးနောက်ရက်ပေါ့နော်စိုးစံကဥမာ6နှစ်ပြည့်ဆိုလို့ရှိရင် anniversary ကတကယ်တော့မနှက်ပြန်အဲတတော်မွေးနေ့က18ရက်နေ့18ရက်နေ့ဆိုရဲခါကျဒီပွဲလေးကလည်းတော်တော် time မသွားခင်လောက်ရမယ့်ပွဲလေးဒါပေမဲ့ time ကပြန်လာတော့မှဥမာခန်းခန်းနာနာလှုပ်ချင်တဲ့အကောင်းဆုံးလှုပ်ချင်တဲ့အတွက်ကိုပေါ့နော်တော်တော်ဒီအချိန်ထိရွှေ့လိုက်ပြီးရဲ့အချိန်မှာတော်တော်မွေးနေ့လေးမှာဒီပွဲလေးဟာလည်းအမှတ်တရရှိစေချင်တယ်ပြီးတဲ့အခါမှာဒီပွဲကိုအများကြီးကူညီပေးကြတဲ့အဲမမထေးတင်မမေမြဝါဆိုကိုစိန်လင်းနဲ့မက်ပွင့်နေဒီမောင်တို့လည်းဒီနေရာကနေအများကြီးကျေးဇူးတင်တယ်လို့ပြောချင်ပါတယ်ဟုတ်ဟုတ်ကျေးဇူးအများကြီးတင်ပါတယ်ဟုတ်